တင်မောသားတွေအတွက်တင်မောတက်မဲ့လူတွေအတွက်ချိုးကြတော့တင်မောသွားတက်မဲ့အချိန်လေးကြံ့ကြာနေတယ်တင်မောတက်ဖို့တစ်ခုနဲ့တစ်ခုကြားထဲမှာအချိန်လေးဟနေတယ်နောက်ပြီးတော့တင်မောတက်ဖို့လုံနေတဲ့ကိစ္စရက်တွေကကြံ့ကြာနေတယ်အဲ့ဒီအရာတွေအတွက်နဲ့ပတ်သက်ပြီးတော့တင်မောတက်ဖို့လွယ်ကူစေတဲ့ရည်ရည်ဟာတင်မောတက်စေတဲ့ရည်ရည်ဟာပေါ့ဒီအစီအလေးရကြတော့ပြပကိုအလုတ်သွားလို့မဲ့သူအဓိကအလုတ်သွားလို့ဘူးထဲမှာသင်္ဘောသားတွေအတွက်ဖြစ်တယ်ဗျအဲ့ဒီမှာဘာလို့ပါလဲဆိုတော့ကျွေးပန်ကံပြားတစ်ချက်လိုပါတယ်နောက်ပြီးတော့သင်္ဘောသီးတစ်လုံးလိုပါတယ်နောက်တက်ရှာအနီရောင်တစ်ခုလိုပါတယ်စိတ်အရင်စိတ်ဖို့မလိုဘူးအရင်မှတ်ဖို့မလိုဘူးဂျားထဲမှာရှိနေတဲ့သင်္ဘောသီးတစ်လုံးလိုပါတယ်အဲ့ဒါပြီးသွားတဲ့အခါမှာကျတော့ကျွေးပန်ကံပြားကျွေးပန်ကံပြားဆိုတာကကျွေးပန်ကံပြားဖြစ်ရင်ပြီးပါတယ်ဗျအကွက်တွေဟိုကျွေးပကံပြောင်ပဲဖြစ်ဖြစ်အဖြူပဲဖြစ်ဖြစ်အကွက်တွေပဲပါလေးလို့ပြဿနာမရှိပါဘူးအဓိကကျွေးပကံပြားတက်တန်လေးတစ်ခုရရင်ရပါပြီပြီးရောအဲ့ဒီပုံမှာတင်မောသီးကိုအဲ့ကျွေးပကံပြားပုံမှာတင်ပါမယ်တင်မောသီးရဲ့မှာချက်ရှာချက်ရှာဆိုတဲ့နေရာမှာဈေးတွေမှာရောင်းနေတဲ့ချက်သားရဲ့ရှာကိုပြောချင်တာမဟုတ်ပါဘူးဟိုကျွန်တော်တို့ရရရာခြေတဲ့စိုင်တွေမှာချက်ရှာဆိုတဲ့ဟာဝယ်လို့ရပါတယ်ဗျအဲ့တော့ချက်ရှာအနီလေးကိုဝယ်လိုက်ပါဝယ်ပြီးရောအဲ့ဒီချက်ရှာကိုအဲ့ဒီတင်မောသီးမှာထိုးဆိုင်မယ်ထိုးမဆိုင်ခင်မှာဘာလို့ဖို့လို့လဲဆိုတော့အဲ့ဒီချက်ရှာပုံမှာတင်မောတက်မဲ့သူရဲ့ passport ပုံကိုမိတူကူထားတဲ့ပုံပေါ့အဲ့ဒါကိုအဲ့ချက်ရှာမှာကပ်ပေးမယ်ဗျနောက်တစ်ဖက်မှာကျတော့ဘာနေသားသူ့ရဲ့နာမည်နောက်ပြီးတော့သူ့ရဲ့ suit down နိုင်ငံခြားတင်မောအမြန်တက်ရပါလို့ဤနောက်မို့ပြပခီးအမြန်ဆုံးထွက်ရပါလို့ဤအဲ့ဒါမျိုးလေးကိုစာလေးနဲ့ရေးလိုက်ရုံပဲရေးပြီးတဲ့အခါမှာအချိန်ကကျတော့လောက်တဲ့သူကသွားမဲ့သူကတနင်္ဂနွေသားဆိုရင်တနင်္ဂနွေနေ့ရက်မနေ့စနေမှာလုပ်ပေးရပါတယ်တနင်္လာသားဆိုရင်တနင်္လာနေ့ရက်မနေ့စနေမှာလုပ်ပေးရပါတယ်ကျန်တဲ့နေသားတွေအားလုံးကလည်းကိုယ်မွေးတဲ့မွေးရက်ရဲ့မွေးနေ့ရက်ဒီပေါ့နော်မနေ့စနေမှာဒီအစီအစဉ်လေးကိုစလုပ်ပြီးတော့လုပ်ပေးရတယ်ပေါ့ဒီတင်မောသီးပေါ်ကိုတက်ရှာစိုက်ထားတဲ့အဲ့ဒီကျွေးပကံများပေါ်မှာတင်မောသီးထားတင်မောသီးပေါ်မှာတက်ရှာထိုးစိုက်ထားတဲ့အဲ့ဒီဟာကိုမိမိရဲ့အလုံးစပွဲတော်လကောင်မြေအေကမ်းမှာတော့လကောင်တော့ဖျားစင်မှာတော့လကောင်တင်ထားပြီးတော့ဆူတောင်းလို့ရပါတယ်ဗျာတင်မောသီးကိုကြတော့မှဲ့တဲ့အထိထားလို့ရတယ်ပြီးတော့မှဲ့တဲ့အခါမှာတင်မောသီးကိုခွဲမယ်ခွဲစိတ်ပြီးတော့မိမိရဲ့အိမ်သူအိမ်သားတွေလည်းစားလို့ရတယ်မိမိလည်းစားလို့ရတယ်နောက်တင်မောသီးတွေလောက်တဲ့အခါမှာပထမသုံးထားတဲ့ကြက်ရှာကိုပြန်သုံးလို့မရဘူးအစ်စ်ထက်လောက်ကမယ်ပုံမှန်ဆိုရင်တော့ဒီအမှဲ့၃ချိန်လောက်လောက်ရမလို့ပဲနဲ့ပြပထွက်မဲ့ခီးကိစ္စတင်မောတက်မဲ့ကိစ္စကအမြန်ဆုံးအဆင်ပြေသွားတာများပါတယ်